အားလုံးပဲမင်္ဂလာပါခင်ဗျ MNG YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီညမှာလဲကျွန်တော်တို့အီတလီစီးရီးပွဲစဉ်တွေကိုထပ်မံပြီးတော့သုံးသပ်ပေးမဲ့ပွဲစဉ်ကတော့တကယ်ပွဲကြီးပွဲကောင်းဖြစ်တဲ့နာပိုလီအသင်းနဲ့ AC မီလန်အသင်းတွေပွဲစဉ်မှာဒီပွဲကတကယ် great ပွဲစဉ်ဖြစ်တယ်ပေါ့နော် great ပွဲစဉ်ဖြစ်သူဒါတနည်းကကျွန်တော်ဒီအင်တာမီလန်အသင်းကအနိုင်ရရှိသွားတဲ့အတွက်ကြောင့်မလို့ဇေယျထိတ်ကနေဦးဆောင်ဝင်ရသွားပြီကျွန်တော်ဒီညမှာရောကျွန်တော်ဒီသူတို့နှစ်သင်းကရောဘယ်လိုရလက်မျိုးကိုထွက်ပေါ်လာပြီးတော့ဘယ်သူကပဲအမှတ်ပေးစရာကိုဦးဆောင်နိုင်မလဲဆိုတော့ကျွန်တော်ကြည့်ကြမယ်လောလောဆယ်အခြေအနေကကြည့်မယ်ဆိုနာပိုလီအသင်းကဈေးအင်မတန်မြင့်ထားတာကိုတွေ့ရတယ်ဒါလောလောဆယ်ဒါ level 85ပြားအထိပေါက်ထားသလိုကိုပေါင်းကြီးကတော့နှလုံး85ပြား level 85ပြားနဲ့နှလုံး85ပြားဆိုတဲ့အနေအထားမျိုးကိုဖောက်ထားတာတွေ့ရတယ်ဒါဆိုရင်ကြည့်အောင်ကျွန်တော်အမှတ်ပေးစရာပေါ့အမှတ်ပေးစရာကကျွန်တော်ခုလောလောဆယ်မှာပွဲတူကျွန်တော်တို့အင်တာမီလန်နဲ့တမတ်ကွာပေါ့နော်အကုန်လုံးပွဲကတော့တူသွားပြီကျွန်တော်ဒီ AC မီလန်နဲ့လည်းတမတ်ကွာကျွန်တော်ဒီနာပိုလီနဲ့လည်းတမတ်ကွာအနေထားမျိုးတွေ့ရလို့ဒါဆိုရင်လက်ရှိအချိန်မှာတော့ဒါဒီနှစ်သင်းဒါချန်ပီယံလမ်းကြောင်းအတွက်ဒီနေ့မှာတကယ့်ကိုပဲအရေးကြီးတယ်ပွဲစဉ်တစ်ပွဲဖြစ်လို့မှားတဲ့သင်းကတော့ကျွန်တော်ဒီပွဲစဉ်ကတော့စစ်တဲ့ပွဲတီကြံသေးတယ်ပေါ့နော်ဒါပြောလို့တော့ခက်သေးတယ်ဆိုမလို့ဒီပွဲကလည်းဒါချန်ပီယံဖြစ်ဖို့အတွက်အထောက်အကူအများကြီးဖြစ်သွားနိုင်တယ်ဒါ have to have ပွဲစဉ်ပေါ့တကယ်ထိတ်တိုက်ပွဲစဉ်ဖြစ်တာကြောင့်မလို့ဒါဒီစီးရီးမှာဒီ3သင်းဒါပြေးနေတယ်ကျွန်တော်အင်တာမီလန်ကျွန်တော်နာပိုလီ AC မီလန်ဒီ3သင်းဒီနေ့မှာပြေးနေတယ်3သင်းဖြစ်တာကြောင့်မလို့ဒီ3သင်းဒီနေ့ထိတ်တိုက်တွေ့ဆုံမှုမှာရောနာပိုလီအသင်းကတော့ကျွန်တော်ဒီထိတ်တဲ့တွေ့ဆုံမှုမှာကျွန်တော်အင်တာမီလန်အသင်းနဲ့ဒါအသေးကြခဲ့တာကျွန်တော် AC မီလန်အသင်းကတော့အင်တာမီလန်အသင်းကိုအနိုင်ရရှိခဲ့တာတွေရှိခဲ့တဲ့အတွက်ကြောင့်မလို့အီတလီစီးရီးကအကျိတ်နဲ့ရှိလာခဲ့တယ်လက်ရှိအချိန်မှာဒီနှစ်သင်းရဲ့ထိတ်တဲ့တွေ့ဆုံမှုကဘယ်လိုဖြစ်သွားမလဲတကယ်လို့မှန်သေးကြခဲ့ပဲဆိုရင်တော့ဒါအမှတ်တူတွေနဲ့တော့ကျွန်တော်ဒီအင်တာမီလန်ကပဲအမှတ်ပေးစရာထစ်ကိုဆက်လက်ပြီးတော့တပွဲလိုနဲ့ဆက်လက်ပြီးဦးဆောင်သွားနိုင်မှာဖြစ်ပေမဲ့လို့ဒီနှစ်သင်းနဲ့တသင်းကအနိုင်ရရှိခဲ့မယ်ဆိုတော့နိုင်ရရှိတဲ့အသင်းကအမှတ်ပေးစရာကိုဦးဆောင်နိုင်မှာဖြစ်ပါတယ်ပဲဒါဆိုရင်ကြိုကြည့်အောင်ဒါနှစ်သင်းစလုံးရဲ့ဒါ result လေးတွေကလည်းမဆိုးလို့တော့ပြောလို့ရတယ်ပေါ့နော်ကောင်းတယ်ကျွန်တော်ဒီ AC မီလန်ကကြာပြီးခဲ့တဲ့ပွဲမှာဦးဒီနီနဲ့ကျွန်တော်ဆာလန်ဒီတနာကိုနှစ်ပွဲဆက်တိုက်သေးကြသွားတဲ့အခါတော့နည်းနည်းလေးတော့အမှန်ဆိုရင်ဒီနှစ်ပွဲသာသူ့အနေနဲ့ဒါအနိုင်ရနိုင်ခဲ့မယ်ဆိုရင်မပေးစရာကိုလွတ်လွတ်ကျွတ်ကျွတ်ဥဆောင်ခွင့်ရပါလျက်နဲ့ဒါနှစ်ပွဲဆက်တိုက်သူ့အနေနဲ့ဒါလုံးဝထီချိုသွားခဲ့တယ်ဒါပေမဲ့နာပိုလီရဲ့ပြီးခဲ့တဲ့ပွဲမှာတက်ကပစ်မှတ်ဖြစ်တဲ့လာဇီယိုသင်းကိုဒါအနိုင်ရရှိခဲ့ကြောင်းသူ့အနေနဲ့တော်တော်ကြီးကိုအသက်ရှူခြုံသွားတယ်ဒါကြောင့်ဒီနေ့ပွဲမှာနာပိုလီအနေနဲ့အနိုင်ရရှိနိုင်မလား AC မီလန်ကပဲအနိုင်ရသွားနိုင်မလားလောဆယ်ကြီးကနာပိုလီအရှင်ဖြစ်တဲ့နာပိုလီရဲ့ level 60ဆိုတဲ့အနေအထားမျိုးကိုဖွင့်ထားတယ်။ကူပေါင်းနေလိုက်တာနှစ်သင်းသလုံးကသွင်းကိုရှိတယ်ဆိုပေမဲ့လို့ဒါသွင်းကိုကဒါတကူပုံမှန်လောက်ပဲဒါသွင်းနေတဲ့အနေအထားကိုတွေ့ရတယ်။ဒါနှစ်ကူဆိုအများဆုံးတကူနှစ်ကူတိထက်ပိုမသွင်းနိုင်ဘူးကိုကြီးဒါပွန့်ထွက်အောင်မသွင်းနိုင်တဲ့နှစ်သင်းတွေ့တာကြောင့်မို့လဲနည်းနည်းတော့ကူပေါင်းကတော့ပြောလို့ဆိုလို့တော့ခက်မယ်။ဒီထိတ်တဲ့တွေးဆုံမှုဒီနှစ်သင်းရဲ့တော့အင်တာမီလန်နဲ့ AC မီလန်တို့နဲ့ဒါနှစ်သင်းရဲ့ထိတ်တဲ့တွေးဆုံမှုတွေပါလဲသူတို့နှစ်သင်းမှာတော့ဒါဂိုးပေါင်းအပေါ်ကတော့နည်းနည်းလေးပိုများတယ်ဒါဂိုးပေါင်းအောက်တဲ့ပွဲတွေလည်းရှိသလိုနာပိုလီကတော့ထိတ်ထိတ်တွေ့ဆုံမှုတွေမှာလောလောဆယ်ဒီမှာတော့နာပိုလီကအသာရထားတွေ့တယ်အရင်အချိန်တွေကတော့ဒါ AC မီလန်ကတော့ဒါအသင်းကြီးဖြစ်ခဲ့တာကြောင့်မလို့အရင်အချိန်တွေကတော့ AC မီလန်ကတော့အသာရခဲ့တာမျိုးတွေရှိခဲ့တယ်ဒါပေမဲ့လောလောဆယ်နောက်ပိုင်းနှစ်တွေမှာတော့နာပိုလီကအသာရခဲ့တဲ့ပွဲတွေများပြလို့ဒီနေ့ပွဲမှာလည်းကျွန်တော်ဒီလက်ရှိအခြေအနေရပြောရရင် AC မီလန်ကဒါနောက်ဆုံး10ပွဲမှာ5ပွဲနိုင်3ပွဲတည်2ပွဲရှုံးဆွဲရလက်မျိုးပိုင်ဆိုင်ထားလို့နာပိုလီကတော့6ပွဲတိတိအနိုင်ရရှိထားတာကိုတွေ့ရပြီးတော့ကျွန်တော်အင်တာမီလန်အသင်းကို1-1ကက်ကလီကို1-1ဒီအသင်းကိုပဲတည်ကြထားတဲ့အတွက်ကြောင့်ဂျူဗန်တက်ကို1-1တကယ်အသင်းကြီးစီကိုပဲတည်ကြထားတဲ့ဖြစ်တဲ့အတွက်ကြောင့်ဒီနေ့ပွဲမှာတော့ဒါကျွန်တော်ဒီနာပိုလီအသင်းကတော့အနိုင်ရသွားနိုင်ပဲလို့ကျွန်တော်ကတော့ခံမှန်းမိတယ် AC မီလန်ကတော့ပြီးခဲ့တဲ့ဒါနှစ်ပွဲဇက်တိုက်ပေါ့နော်ဆာလာနီတန်နာလိုအသင်းကိုတည်ကြခဲ့တယ်ဦးဒီနီလိုအသင်းကိုတည်ထက်ကြခဲ့တာတော့သူ့ရဲ့ခြေစွမ်းကတော့နည်းငယ်ဒါနည်းနည်းလေးတော့တန်တရားဖြစ်စပြုလာတယ်ဒါကြောင့်ဒီနေထားမှာတော့ကျွန်တော်ကတော့အရှင် level 60နဲ့စွန်စားမှာဆိုပေမဲ့လည်းကျွန်တော်ကတော့အရှင်ဖြစ်တဲ့ဒီပွဲမှာတော့နာပိုလီဒီအသင်းနဲ့ပဲကျွန်တော်စွန်စားတာကတော့ကျွန်တော်တို့အကျိုးမြတ်ရရှိနေလိမ့်မယ်လို့ဒီပွဲကိုတော့သုံးသပ်ပေးခြင်းပါဗျအားလုံးပဲနောက်ထပ်လည်းကျွန်တော်ဒီစပိန်လာလီဂါပွဲစဉ်တွေကျွန်တော်ဒီဂျာမန်ဘွန်ဒယ်လီဂါပွဲစဉ်တွေကိုထပ်မံပြီးသုံးသပ်ပေးတော့မှာဖြစ်တဲ့ကြောင့်မလို့စောင့်မျှော်ပြီးတော့ကြည့်ရှုဖို့
အထူးပဲမေတ္တာရက်ခံပါတယ်ဗျာအားလုံးပဲမင်္ဂလာရှိသောနေ့တည်လေးကိုပိုင်ဆိုင်နိုင်ကြပါစေဗျာ